ကိုဝင်ကိုနဲ့ကိုတန်းတော်ကိုဘုံဝင်ပြီးတော့မှဘုံဝင်ပြီးတော့မှဒီတာနဲ့ဘုံလုံးဝင်ပြီးတော့မှလုပ်ကြတာပါကျွန်တော်လည်းအကောင်းဆုံးဖျောင်းအဲစိတ်သက်ဒါဒီသေးစားဒီမှာစိတ်သက်ဒီအားကြီးပေါ်ထွက်လာအောင်လို့တော်တော်လေးကြိုးစားပြီးတော့မှလုပ်ကြတာပါကျွန်တော်ကတော့အခုဒီသချင်းတွေကိုရေးတဲ့တေးရေးကျွန်တော်စာရေးဆရာပါကျွန်တော်ကြီးမင်းဝေပါ ဒီချင်းတွေရေးတာကတော့အဓိကအဖြစ်ကတော့ကျွန်တော်ကတော့နိုင်ငံချစ်စိတ်နဲ့မေတ္တာနဲ့ရေးတယ်ရေးပေးတယ်ရေးပေးပြီးတော့အခုဒီကျွန်တော်ညီမလေးနန်းအီဆန်းတို့သူတို့နောက်ကျွန်တော်တကယ်ချင်းကြပါဆရာလွတ်လပ်ငိမ့်တို့သူတို့ဆိုကြတဲ့ NLD အောင်ရတဲ့သူတွေဇာတိမှန်တက်ကြွဖို့လမ်းဆန်းဖို့အနာဂတ်မျှော်လင့်ချက်တွေတောက်ပဖို့ဒါမျိုးတွေသကလုံးနေရာစပြီးတော့လဲကျွန်တော်ရွေးချယ်ထားပါတယ်တချင်းသုံးဖို့သလုံးထဲမှာကျွန်တော်အာဇာနီဆိုတဲ့သကလုံးတို့သွေးဆိုတဲ့သကလုံးတို့ကိုကျွန်တော်ရှောင်ပြီးတော့ရေးထားပါတယ်။ဘာဖြစ်လို့ကျွန်တော်တို့ကအာဇာနီကိုလိုချင်တာမဟုတ်ဘူးကျွန်တော်တို့တရေကောင်းကိုလိုချင်တာဇာတိမှန်ထက်သန်တဲ့မျိုးချစ်တရေကောင
ဟိုဘယ်တရေကောင်းကိုပဲကျွန်တော်မျောလင့်တယ်လူငယ်တရေကောင်းနေလဲမျောလင့်တယ်လူပညာတရေကောင်းနေမျောလင့်တယ်မျိုးချစ်တရေကောင်းနေညီမညီမလူမျိုးစစ်စစ်တယ်အကြောင်းလို့ကျွန်တော်ဒီသချင်းလေးထဲမှာသလို့ရှိရင်လည်းအရှေ့ကရောင်နေမြင်နေရပြီကျွန်တော်ဒါမျိုးလေးထည့်ရေးထားတယ်နောက်ပြီးတော့ဇာမနီမျိုးဟိတောင်းမှန်ချီတောင်းဆိုတာဇာမနီနွယ်ဝင်ပါအတောင်တချောင်းကျွတ်ထွက်လို့မရတော့မြန်မာလူမျိုးတွေဟာကျွန်တော်
ကျွန်တော်ဥဒါမန္တလေးရပေါ့ကျွန်တော်အန်အန်ဒီအောင်လာရေးသချင်းအတွင်းရနဲ့ပတ်သက်လို့မဟုတ်ကျွန်တော်အခုချိန်ရပါလဲဆိုတဲ့ခါကိုဗစ် 19 ဒီလိုင်းပေါ်မှာเนาะဒီ ထူထောင်နိုင်ဖို့อ่ะအတွက်เนาะတိုင်းရင်းသားတွေအားလုံးဖယ်ဒီမိုကရေစီပြည်တော်စုထူထောင်နိုင်ဖို့อ่ะအတွက်ကိုကျွန်တော်တို့อ่ะဒီဟာလေးကိုဒီသူ့ရဲ့ကာလအချိန်ကာလပေါ့เนาะသူတို့ရဲ့ဒေသန်တွေอ่ะပေါ့เนาะနိုင်ငံရဲ့ဒေသန်တွေอ่ะအချိန်နေနဲ့ကိုကျွန်တော်ကျွန်တော်တို့อ่ะခုချိန်မှာကျွန်တော်ကဒီလိုပဲလုံมาအဆင်ပြေမယ်ဒီလိုလူစုလူဝင်နဲ့တွားလို့ပြောဆိုတဲ့ကြီးရွယ်ချက်အဲ့ဒ
Yame, General Crown Jebu Surale, General Nangama, Mirons and Sujine at Dubono, Agonon, Niani Piro Juju Sasane, located at Dueno, the Chuli Solution, Akutima Solution, maybe Wadre, the Chuli Mezin, the Major Lucia, and we all want a Biochimare, Mezin, Wood, TV, Aunt TV, Valuno. General Mimaninga machine directory along the Kuya Queen, Kuya Medivia Pipare, the Melala Medivia, General Pidulle Medivia, DJ Maro, along what then Lucian editor, may be Bua, Dream Mimie, may say in the Palama Palazo, Tapio, Tati Biva, not the Kuano, Lamo Marco, online Moma Solution, Piana, and no books to the Hollywood, and long one Manamia Manager on a Virginia, Balunamia Manager, and so on, Ning and the Ku. Young only Ebono, Senator Kuan, Senator Ku, Yong Term Solution, a noble Sule Hayura, General Dwana Yanga Solution, General the Long Hair and Nibal Miazo and Nigaya, Senator Ku, General Pianya Mapipare, a dread, a Senate with General Miao Chilomo, General NND, Ma, Council Needed, General Midons and Sujinawa, Akono, Akono, and Ninga eat the Jolosha, Alo, a Senegal, Donana, Kidetwe, Noble Sura, Longwa. Piduri and in an arama, long one, Matabene, and you may be on, may be va, Sura Lule, Ralule, Pyogene, Nangan, and Nangay, and I got the cook, Gonzabo, Mimi, that the Milly boy, and I got Gonzabo, no,
38 နှစ်ပြည့်ပြီးသူမိသူမဆိုအလန်ဒီကိုနဲပေးပါလို့အဲ့ဒါလေးကိုပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်